ချေကိုရက်ဒီနေ့အိမ်ပြန်နောက်ကြမယ်ကွာမြမအမြင့်ဆုံး plan plan 3G 4G internet ကိုလံဘီယာနိုင်ငံကိုလာရောက်လဲပတ်တဲ့ရိုမန်ကက်သလစ်ဘာသာဝင်တို့ရဲ့ဥရှောင်ပွေရဟမ်းမင်းကြီးကိုကိုလံဘီယာနိုင်ငံသူနိုင်ငံသားတွေကဘိုဂိုတာမြို့ကဘလီဇာဘိုလီယာရင်ပြင်မှာနိုင်ငံရဲ့အလံတွေဝှေ့ယမ်းပြီးလာရောက်ကြိုဆိုနှုတ်ဆက်ခဲ့ကြပါတယ်ဘုရားဟမင်းကြီးဟာဘုဂူတာမြို့ဖရာကျောင်းတော်မှာဘာသာရေးစုတောင်းပွဲကိုဥဆောင်ခဲ့ပြီးဒီအခမ်းအနားကိုသူ့ကိုမြင်တွေ့ခြင်းနဲ့လူပေါင်းထောင်နဲ့ချီတက်ရောက်ခဲ့ကြပါတယ်ဘုရားဟမင်းကြီးကျမတို့နိုင်ငံကိုလာရောက်လည်ပတ်တာဟာအင်မတန်ကောင်းမွန်တဲ့သတင်းစကားပါကျမတို့နိုင်ငံထဲမှာလက်ရှိကြုံတွေ့နေရတဲ့အခြေအနေတွေအောက်မှာသူလာရောက်လည်ပတ်တာဟာကက်သလစ်ဘာသာဝင်တွေအတွက်အားဖြစ်စေပါတယ်အခုလိုသူ့ကိုလာရောက်တွေ့ဆုံခွင့်ရတာဟာကျမတို့အတွက်တကယ်ကိုကြုံတော့ကြုံခဲခွင့်ရပါပဲ ပုံရဟမင်းကြီးကကိုလံဘီယာလူငယ်မျိုးဆက်တစ်တို့ကိုနိုင်ငံမှာရာဇုနှစ်တဝက်လောက်ဖြစ်ပွားခဲ့တဲ့ပြည်တွင်းစစ်အရေးနဲ့ပတ်သက်ပြီးခွင့်လွတ်တဲ့စိတ်ထားကြဖို့နဲ့နိုင်ငံသူနိုင်ငံသားတွေအကြားအခွင့်အရေးမညီမျှမှုတွေကိုအစိုးရဘက်ကဖြေရှင်းပေးဖို့တိုက်တွန်းခဲ့ပါတယ်။ဒါဟာကျမအတွက်တကယ်ကိုထူးခဲ့တဲ့အတွေ့အကြုံပါပဲ။ဘုရားဟမင်းကြီးကသူ့အိမ်မက်တွေအကြောင်းပြောတော့ကျမယင်ထဲမှာထူးခဲ့တဲ့ခံစားမှုတည်းရဲ့ဖြစ်ပေါ်ခဲ့ပါတယ်။သူပြောသွားတာတွေကကျမတို့လူငယ်အတွက်လည်းအကျိုးရှိပါတယ်။